အမြဲစိတ်ချမ်းသာအောင်ဘယ်လိုနေရမလဲဖေယတရားသဘောနဲ့ရှင်းပြပါတဲ့အမြဲစိတ်ချမ်းသာအောင်ဘယ်လိုနေရမလဲဆိုရင်တစ်မိသားစုနဲ့နေတဲ့အခါမှာအကောင်းမြင်ဝါဒထားပြီးမေတ္တာစိတ်နဲ့နေပါမိသားစုနဲ့နေတဲ့အခါမှာအကောင်းမြင်ဝါဒမထားဘဲသူများလုပ်သမျှကိုအပြစ်ပြောပြီးညှူဆူနေမယ်ဆိုရင်အဲ့ဒီအိမ်ကရှိတဲ့မိသားစုတွေလည်းစိတ်ဆင်းရဲရတယ်လို့မိမိကိုယ်တိုင်လည်းစိတ်ဆင်းရဲရပါတယ်ဒါကြောင့်မိသားစုနဲ့နေတဲ့အခါမှာအကောင်းမြင်ဝါဒထားပြီးမေတ္တာစိတ်နဲ့နေပါနှစ်အခြားလူနဲ့နေတဲ့အခါမှာတီးခံစိတ်နဲ့နေပါအခြားလူဆိုတာကမိမိနဲ့သွေးမတော်သားမဆက်တဲ့သူဖြစ်တာကြောင့်သူ့ရဲ့ပြုမှုနေထိုင်ခြင်းဟာမိမိနဲ့တဟဇာတဖြစ်ခြင်းမှဖြစ်ပါလိမ့်မယ်တဟဇာတမဖြစ်တဲ့အခါမျိုးမှာတီးမခံပဲအတိုက်အခံလုပ်မယ်ဆိုရင်ရံများတတ်ပါတယ်တီးခံလိုက်မယ်ဆိုရင်ရံကင်းပါတယ်ရံကင်းခြင်းဟာလည်းပဲစိတ်ချမ်းသာရခြင်းတစ်မျိုးပါပဲဒါကြောင့်အခြားလူနဲ့နေတဲ့အခါမျိုးမှာတီးခံစိတ်နဲ့နေပါ၃တယောက်တည်းနေတဲ့အခါမှာတရားနဲ့နေပါလောဘဒေါသမောဟစတဲ့အကုသိုလ်တရားတွေဟာလူတွေရဲ့စိတ်ကိုဆင်းရဲစေပါတယ်အဆိုပါလောဘဒေါသမောဟစတဲ့အကုသိုလ်တရားတွေကိုနိုင်တာဟာကုသိုလ်တရားပဲအရှင်ဘုရားတပည့်တော်ရိုသေစွာမေးလျှောက်ပါရစေဘုရားမြတ်စွာဘုရားကငါပြောတဲ့အတိုင်းလဲအကုန်မှန်တယ်လို့တတိကျမမှတ်ယူနေအောင်လို့ဟောဘူးတာများရှိပါသလားဘုရားတဲ့ရှိပါတယ်နော်အဲ့ဒီတရားကအင်္ဂုတ္တရနိကေတိကနိပတ်မဟာဝတ်ကိသမုဒိတုတ်ထဲကကာလာမတွေကိုဟောတဲ့တရားပါကာလာမတွေဆိုတာကဗုဒ္ဓဘာသာဝင်တွေမဟုတ်ပါဘူးဘာသာခြားတွေပါအဲ့ဒီဗုဒ္ဓဘာသာဝင်မဟုတ်တဲ့ကာလာမတွေဟာမြတ်စွာဘုရားနဲ့မတွေ့ခင်မြတ်စွာဘုရားရဲ့တရားကိုမနာကြားရသေးခင်မှာတိဋ္ဌိဆရာကြီး6ယောက်နဲ့တွေ့ပြီးတိဋ္ဌိဆရာကြီး6ယောက်ကတယောက်တစ်မျိုးဟောလိုက်တဲ့တရားတွေကိုနာကြားရ၍အမှန်မမြင်နိုင်ပဲဝေဝေဝါးဝါးဖြစ်နေပါတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားကြွရောက်ပြီးတော့အဲ့ဒီတရားကိုဟောတာဖြစ်ပါတယ်ဟောတာတောင်မှ10ချက်ဟောတာပါနော်အဲ့ဒီ10ချက်ကိုတော့ဒီနေရာမှာမပြောတော့ပါဘူးအဲ့ဒီလိုတိဋ္ဌိဆရာကြီး6ယောက်ကတယောက်တစ်မျိုးဟောလိုက်တဲ့တရားတွေကိုနာကြားရ၍ဝေဝေဝါးဝါးဖြစ်နေတဲ့အချိန်မှာမြတ်စွာဘုရားကငါပြောတဲ့တရားကမှန်တယ်ငါပြောတာကိုပဲယုံပါလို့ပြောလိုက်မယ်ဆိုရင်ကာလာမတွေဟာအရှင်ဂေါရမလည်းတိဋ္ဌိဆရာကြီး6ယောက်နဲ့အတူတူပါပဲလို့မြင်သွားပါလိမ့်မယ်ဒါကြောင့်မြတ်စွာဘုရားကဒီတရားကိုဟောတာပါနော်ကေသမုဒိတုတ်ဆိုတာဟာဘာသာခြားတွေကိုဟောတဲ့တုတ်ဖြစ်ပါတယ်အဲ့ဒီဘာသာခြားတွေကိုဟောတဲ့တုတ်ကိုဗုဒ္ဓဘာသာဝင်